Hello အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ပုံမှန်တင်ဆက်ပေးနေကြမြန်မာဝန်တို့ channel မှာတန်းဆိုပဲဖြစ်ပါတယ်ခုမှအေးရထား3:20နော်ဒုတိယပိုင်းလေးပေါ့အဲ့တော့233မှာ file ကိုဖန်တီးတာအသုံးပြုသူရ file တစ်ခုဖြတ်ပြလို့ရှိရင်ဒါမှမဟုတ် DOS နဲ့အသုံးပြုလို့ရှိရင် file ထဲမှာ data များသည့်အနေနဲ့မရှိနိုင်ဘူးဆိုတဲ့အကြောင်းအရာတွေနော် hard disk partition table အချက်လက်များကိုပတ်ရက်လောက်ထားနိုင်တယ် partition တွေသူတို့ဟိုကသုံးတဲ့ဟာပေါ့နော်ဟိုအဓိကတော့ကျွန်တော်ဒီထဲမှာသုံးမယ်ဆိုလို့ရှိရင်တော့ဟို folder ထဲသွားပေါ့နော်အဲ့မှာဆိုလို့ရှိရင်သူ့ရဲ့အထက်ထဲကကျွန်တော် property ထဲမှာသူတို့ပါမှာပေါ့နော် hardware ဆိုင်ရာလေးတွေပါမယ်အဲ့မှာ partition လေးတွေပါလာမယ် sharing ပါမယ် quota တွေပါမယ်နော်အဲ့မှာ shows quota setting ဆိုတဲ့ဟာလေးပါလာမယ်အဲ့မှာ enable ဘလောက် limit တွေကျွန်တော်ပေးထားပါတော့အဲ့ဒီထဲမှာသုံးတာရှိမှာပေါ့နော် test လောက်တာရှိမယ်အဲ့ဒါမျိုးလေးတွေကိုပဲဆိုလိုတာဖြစ်ပါတယ်သူ partition အပိုင်းလေးတွေကိုကျွန်တော်ကပြန်သွားပြီးတော့မှဘယ်လိုပိုင်းဖြတ်ရတယ်ဆိုတဲ့အကြောင်းအရာနော်hard disk partition table တွေပြည့်စည်သွားလို့ရှိရင် partition table တွေမှာဆိုလို့ရှိရင်ချိုးဖက်တော့ virus ကူးစက်မှုဆိုရင် virus တွေနော်ဘဝတွေပြောင်းလဲတယ်တစ်ခုကနေတစ်ခုကိုကူးသွားတော့ဗောနော်အဲ့တော့ပြန်လဲထူထောင်အရေးကြီးတယ်သုံးမဟုတ်ပါကpartition ကိုပြန်လဲတိစောက်ဖို့အတွက် FDISK ကိုသုံးပါနော်အဲ့ဒါဆို hard disk data သုံးရ hard disk data အားလုံးဆုံးရှုံးလိမ့်မယ် FDISK ကိုသုံးသွားရင်နော်ဒါပေမဲ့သူအချက်လက်တွေတော့ကျွန်တော်ဆုံးရှုံးသွားပြီးပြန်လဲတိစောက်ရတာ rebase ပေါ့နော်ပြန်လဲတိစောက်ချင်းပေါ့နော်ဖြတ်စည်းပြီးတော့ပြန်တိစောက်ရတာဖြစ်တယ် mirror ကတော့ကျွန်တော်ဒီမှာရှိတဲ့ဟာဆိုလို့ရှိရင် how to surface the mirror တွေပါလာမှာပေါ့နော်ဒါဆိုလို့ရှိရင် Microsoft Surface မျက်နှာစာမှာဘယ်လို QR code တွေနဲ့ဘယ်လိုလုပ်တယ်ဆိုတဲ့အကြောင်းအရာလည်း 3D scanning အကုန်လုံးပါလာမှာဖြစ်ပါတယ်ဒီထဲမှာเนาะအသုံးပြုမဲ့အကြောင်းအရာလေးเนาะအဲ့လိုမျိုးလေးတွေဒီဟာလေးကိုကျွန်တော်ဟိုစာအုပ်ထဲကဟိုတော်တော်များများတော့ဟိုပြည့်စုံတော့ရေးထားတယ်စာအုပ်ကအရင်ကြီးတော့မှာဆိုလို့เนาะ Meta catalog နဲ့ဒီမှာဆိုလို့ရှိရင် FAT FAT fast ပေါ့เนาะအဲ့ဒါမိတ်တူနဲ့ဆောင်တင်ထားလိုက်မယ်နောက်ပြီးတော့ Meta ကို run တဲ့အခါတိုင်းမှာ Meta ဆိုဒီမှာဆိုလို့ရှိရင်ဒါ Meta ထဲမှာပါတာပေါ့เนาะအေးချင်မှုလို့ဆိုတော့စလုံးတွေတော့မမြင်ရဘူးဒါ Meta ထဲမှာသုံးတဲ့ဟာပေါ့เนาะကွန်ပျူတာထဲမှာဒီမှာသုံးတဲ့ဟာလေးတွေပါလာမှာဖြစ်တယ် scan mirror ဒါ scanning mirror and projectors to your pro PC ပေါ့เนาะMicrosoft support ကနေပြီးဘယ်လို scanning လုပ်ရမလဲ mirror ဒီ screen ကိုကျွန်တော် screen ယူရိုက်တယ်ဆိုတော့ mirror ပါပဲเนาะအဲ့ဒါမျိုးလေးတွေကိုကျွန်တော်ဆိုလိုတာပဲဖြစ်ပါတယ်ဒါသူတို့ဒီဘက်ကဟိုပုံစံသူ့ရဲ့ဆောင်ရတာကတော့ဒီကောင်နေပေါ့နော်run command နဲ့မှကျွန်တော်တို့သွားပြီးတော့မှရိုက်ပြီးတော့မှရှာဖွေပြီးတော့ဆောင်ရနိုင်ပါတယ်เนาะ program တွေကိုတက်ဆင်နိုင်တယ်သူတို့ထဲမှာ D ဆိုတဲ့အကြောင်းအရာလေးပေါ့နော်ဒီ၎င်းဟာဆို directory disk ရဲ့ first အချက်လက်မှန်ကိုသိသိရန် drive ဖြစ်တယ်နောက်ဆုံးမှ directory နဲ့first beta ကိုသိသိပါနောက်ဆုံးအခုပေါ်တဲ့ဟာเนาะဒီမြင်းဆောင် i ဆိုတဲ့သဘောကဒီမှာရှိတဲ့ i လေးပေါ့เนาะအဲ့ဒါသိသိပါပုံမှန်အခြေအနေမှာဒါမှမဟုတ်လို့ရှိရင်ဒီဟာတွေကဟို run time data အဟောင်းကို override ပြုလုပ်ပေးတယ်ပို့ပြီးတော့ရေးသားဆောင်ရွက်နိုင်တာဖြစ်တယ်TD ဆိုတဲ့စကားလုံးကတော့ကျွန်တော်တို့ကဒါ NNN ဆိုတဲ့ဟာဒီပွားဟာလေးပေါ့နော်စကားလုံးလေးအဲ့ဒါကျွန်တော်တို့ဒီမှာရှိနေတဲ့ဟိုခြေရခန္ဓာလေးဖြတ်ဖို့เนาะ optional ကျွန်တော် parameter တစ်ခုဖြစ်ပြီးတော့မှခြေရခံစနစ်တွေရှိတယ်เนาะကျွန်တော်ဒီကွန်ပျူတာထဲမှာသွားနေလို့ရှိရင်အဲ့ဒီဟာတွေကိုစတင်ဖို့ T ကိုအသုံးပြုတယ်ဒီမှာရှိတဲ့ T ပါလာမယ် D ကဒီမှာ TD လို့ရေးထားတဲ့ဟာပေါ့နော် D ဆိုတဲ့သဘောကအနောက်လိုက်လာတဲ့ရင်မောင်းစာပေါ့နော်ရှေ့ကနေ D နဲ့ကျွန်တော်သွားပြီးနောက်ကနေပြီးဒိုင်အိုတွေပဲဖြတ်ထွက်ပြေးတယ်အထဲထဲမှာရှိတဲ့
set ထဲမှာရှိတယ်နော်ဟာတွေကိုကျွန်တော်ဖြတ်ထွက်ပေးတာအဲ့ဒါတွေက drive မျိုးစုံမှာဆိုလို့ရှိရင်၎င်းရဲ့ကိုယ်ပိုင် TT parameter NNT ရှိရမှာဖြစ်တယ် NNT လေးကတော့ဝင်ကြည့်လိုက်ရပါတယ်နော်၎င်း optional ဖြစ်ပြီးတော့ဖြတ်လိုက်တဲ့ file တွေကိုမြည်ပြီးတော့ခြေခံခွင့်ပြုတယ်အကယ်၍ NNN ကိုမတတ်မှတ်လို့ရှိရင် meta ကွဲပြားခြားနာတဲ့ဟာနဲ့ this ပုံမှန်အရေးအတွက်တွေဖြစ်ပေါ်လာတယ်ဒီမှာရှိနေတဲ့ NNN ပေါ့နော် PRTH ပတ်လန်းနေပေါ့နော်အဲ့ဒါမျိုးဆိုလိုတာပဲဖြစ်ပါတယ်နောက်ဥမာအဖြစ်ဆို 250K ဆိုတာ250ပေါ့နော်ဒီလိုရှိတဲ့အတွက်ကြောင့် floppy disk တွေနောက်25ခုအတွက်ကတော့ 1.1 meter floppy disk တွေပေါ့နော်အရင်တော့ floppy တွေသုံးကြအခုချိန်မှာတော့ CD တို့ SD card တို့သုံးတဲ့အချိန်ကြလား compact ဖြစ်အောင်လုပ်ရတာနော်ဘာဖြစ်လို့အားအကြောင်း 7 folder တွေကျန်တဲ့ဟာတွေဖြစ်ပေါ်လာတော့နော်တပတ်ပတ်တန်ပုံစံမျိုးပေါ့နော်ဒီကောင်ကလည်းဘာလို့ဆိုလိုတာလဲဆိုတော့ခုနပြောသလိုဒီထဲမှာဝင်ကြည့်လို့ရှိရင်အကုန်လုံးအဆင်ပြေပါတယ်ဗျနော်ဒါပတ်တနာပုံစံမျိုးလို့သူပြောထားတာပေါ့နော်ဒါ PRTN ဆိုတဲ့ဟာလေးပေါ့နော် pass network တွေသူတို့ကျန်တဲ့ဟာတွေကိုဝင်ပြီးတော့အကုန်လုံးဟိုပြောင်းလဲပြစ်လို့ရတဲ့အကြောင်းအရာလေးတွေပေါ့နော်ဒီမှာကျတော့အများကြီးကျွန်တော်လည်းဟိုတင်နေဆိုလို့ရှိရင် YouTube ကလည်းဖြတ်ချတယ်ဟာအများကြီးရှိနော်အဲ့ဒါကြောင့်ကျွန်တော်လည်းဟိုဥစားမဖြစ်တာပေါ့နော်Baras Harddisk ဆိုတာ Baras Harddisk နဲ့ partition အချက်လက်များဆိုတာအမှ repeat ဆိုတာပြန်လဲတိဆောက်တာပေါ့နော် repeat ဆိုတာလည်း program ပဲနော်အဲ့ဒီ program က repeat program ဒီဆိုတာ program လေးကိုမှ down လိုက်ပေါ့နော် meta ကိုအသုံးပြုပြီးပြန်လဲထူထောင်ရေးလုပ်ငန်းများကိုလှုပ်ဆောင်နိုင်တယ်အကယ်လို့တရားဆိုလို့ရှိရင် DOS ပုံစံကိုချတဲ့အချိန်မှာအသုံးပြုတဲ့ဟာပေါ့နော်အသုံးပြုတဲ့ဟာမှာ root directory file ကိုဆုံးရှုံးသွားလို့ရှိရင်ဒီမှာဆိုလို့ရှိရင် ER base ကအချက်ပြလိုက်ပြီခုန rebase အပြင် ER base ဆိုတာတခုထပ်ရှိသေးတယ်เนาะဟိုဒါဘာဖြစ်လို့လဲဆိုလို့ရှိရင် China တရုတ်ကလည်းသူတို့အိမ်တွင်းမှာပဲတိုးတက်အောင်ဒါတွေကိုလေ့လာပြီးတော့သူတို့ကိုယ်ပိုင်ဝင်လို့ရအောင်လုပ်တာเนาะဒါ rebase ရှိတဲ့ ER base ဆိုသူတို့အဲ့ဒီထဲမှာဆိုတော့ဒါ rebase ကိုကျွန်တော်မှားရေးတာဖြစ်မှာเนาะ ER base ဆိုမရှင်းဘူးเนาะအဲ့တော့ rebase ပဲဖြစ်မှာပါဒီကောင်เนาะrebase ကနေပြီးအချက်ပြပြီးတော့မှ rebase ရဲ့ program တွေအသုံးပြုသူတွေရာဆိုလို့ရှိရင်hard disk ရဲ့ LAN ညွန်နဲ့ file တွေခွဲဝေခြင်းစင်ရမှာဆို FAT နောက်ဆုံးမှာဆို meta ကိုရောက်ရှိစေတယ် meta file နဲ့အလုပ်လုပ်တဲ့အခါမှာပထမသူပေးချက်တွေမလိုပါက rebase ကို300မ300ရန်ဖြစ်တယ် rebase ဆိုပြန်လဲတိဆောက်တာပြန်လဲအစောက်လုံးဖြိုချလိုက်တယ်ပြီးတော့ပြန်တိဆောက်တာပေါ့နော်အဲ့ဒါမျိုးတွေကိုဖြစ်တဲ့အတွက်ကြောင့် y.rebase ဆိုတဲ့ဟာအဲ့ဒါစတင်တယ်ဘယ်မှာလဲဆိုတော့အမှ yes ပေါ့နော် y ဆိုတော့အဲ့ဒီကောင်ပြောရရင် no လို့ဖြေပါနော်ဒီမှာဆိုလို့ရှိရင်ဒါ rebase command လေးပေါ့နော်add rebase ဆိုတာy rebase ဆိုတဲ့ဟာเนาะဒီထဲမှာဆိုလို့ရှိရင်သူတို့ဟိုဘယ်လိုသုံးလဲပေါ့နော် yes or no in computer လို့ရိုက်လိုက်ပေါ့အဲ့ဒါမျိုးတချို့ကလေးတွေမရှင်းဘူးဆိုလို့ရှိရင်ကျွန်တော်တို့နော် computer basics အဲ့ဒီထဲမှာကျွန်တော်တို့က how to use rebase computer step by step ဆိုဘယ်လိုသွားရလဲဆိုတဲ့အကြောင်းအရာလေးတွေကိုဒါဖော်ပြပေးထားတာပဲဖြစ်ပါတယ်เนาะအဲ့ဒီအကြောင်းအရာလေးတွေလည်းဒီထဲမှာဝင်ကြည့်ပြီးတော့မှမ run သေးရသေးတဲ့အချိန်မှာဝင်ဖို့ဒါ rebase ကိုဘယ်လိုသုံးရမလဲဆိုတဲ့အကြောင်းအရာလေးเนาะပြီးသွားလို့ရှိရင်ဒါ P ဆိုတဲ့ကောင် parameter printer ကိုသွားတဲ့import အားလုံးကိုညွှန်ကြားနိုင်တယ်ဒီမှာဆို P ပါမယ် L ပါမယ်ဘာလဲပေါ့ test ပေါ့เนาะဟိုစမ်းသပ်တာပေါ့เนาะဒီနည်းအဖြစ် repeat အားလုံးဟိုခက်ခဲသောအခွန်ဆိုတာကတော့အခုနကျွန်တော် folder လေးတစ်ခုတိဆောက်တယ်ဆိုတာလည်းအခွန်ပါပဲเนาะအထဲထဲမှာစာလေးထည့်ကျန်တာလေးထည့်မယ်เนาะ folder လေးတစ်ခုကျွန်တော်တိဆောက်ပြီးသွားရင်အဲ့တော့ဒီကတော့ language လမ်းညွှန်တွေအားလုံးကိုစင်းပြုစုပြီးတော့မှ printer နဲ့ပုံနှိပ်နိုင်တော့နော်ပုံလေးထုတ်ဝေနိုင်တယ်ဒါကတော့ပါလဲဆိုတဲ့သဘောကအကူအညီကို hair file ကနေပြီးတော့မျက်နှာပြင်ပေါ်မှာ
ပြသပေးဖို့ဒါ software တွေပါပဲเนาะ test ဆိုတော့ reverse ရဲ့အချက်လက်တွေ reverse ကနေလဲပတ်တဲ့အချိန်မှာ set ထားတဲ့ story ဘယ်ရာတွေကိုလုပ်ငန်းစဉ်တွေပြန်လဲထူထောင်တဲ့အချိန်မှာကျွန်တော်တို့ဘယ်လိုလုပ်နိုင်လဲပြိုကွဲသွားတဲ့ file တစ်ခုတွေ file တွေကတချို့ကြတော့ပြတ်သွားတာရှိတယ်เนาะအဲ့ဒါမျိုးလေးတွေကိုဆောင်ရွက်ပေးနိုင်တာဖြစ်တော့ကြောင့်အတူကဒါတွေကတော့သိမခတ်ပါဘူးเนาะစာဖတ်လို့ရှိရင်ရပါတယ် file တို့ကိုဖြတ်ရန်တင်ရွေးချယ်ပါအစိပ်ပိုင်းတစ်ခုပဲပြန်ဝင်လာနိုင်သည်ဆောင်ရွက်လို့ရှိရင်เนาะ compress state ဆိုတာကတော့ကျွန်တော်တို့အခုနပြောသလိုပေါ့ 7 folder တို့ပါဆို compress ချုံပလိုက်တော့เนาะ disk ရဲ့အပိုင်းစာတွေအကုန်လုံးတူရလေးနဲ့အကုန်လုံးအဲ့ဒါ area ထဲမှာသိသိမရနိုင်ဘူးနေရာအမျိုးမျိုးတွေမှာပြန်ကျဲနေတချို့ file တွေကကျွန်တော်ခုနဆို file တွေပြန်စီလိုက်လို့เนาะအခုနကျွန်တော်ပြောထားတဲ့ဒီကောင်လေးထဲမှာဆိုလို့ရှိရင်ကျွန်တော် file တွေဆိုရင်ဒါအခုန OS ထဲမှာကျွန်တော်ရှိတဲ့ဟာ prosperity လာပါလားအဲ့ဒီမှာတိုးတဲ့ကျွန်တော်သွားပြီးတော့ဒါ chester ရှိတယ် optimize လုပ်တာရှိတယ်เนาะနှစ်ခုနဲ့သူကအကုန်လုံးကိုပြန်ပြီးတော့ကျွန်တော်တို့ drive D ထဲမှာရှိတယ် drive C ထဲမှာရှိတယ်เนาะtools PC tools ပဲပေါ့เนาะဒီကောင်လဲ tools ကရိယာပဲเนาะအဲ့ဒါတွေကနေပြီးတော့ကြေးမှန်းသက်ဖြတ်မှုအန်တလီကမလွယ်ကူ၎င်းကလုပ်ငန်းစဉ်များပြီးမြန် compress ကိုအသုံးပြုပါ compress နဲ့ဖိပြီးတော့မှကျွန်တော်ကပြန်ပြီးတော့အသုံးပြုဖို့ဒါနီးလန်းနေပေါ့เนาะ strategy file တွေကအပိုင်းအစတွေဆိုတာမပြီးသေးပဲနဲ့ပူရီယို file တွေကျွန်တော်လုပ်ပြီးသွားခဏနေတိတ်ခဏနေဟိုဟာဖြစ်ဆိုအဲ့ဒါမျိုးလေးတွေเนาะအဲ့ဒါလေးတွေဆိုလိုတာဖြစ်ပါတယ်ဒါကတော့ ABCD E ပေါ့เนาะအဲ့ဒီအကြောင်းအရာလေးတွေထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကရိုက်ယူထားတဲ့ file တွေကိုပြန်လဲတွန်းတဲ့ disk file တွေကိုပြန်လဲဖွဲ့စည်းရမယ် E မှာဆိုလို့ရှိရင် set ထားတဲ့သူ disk ရှေ့သူရွှေ့ပါဆိုတော့ disk အပြားရဲ့ရှေ့ကိုเนาะသူ့ရဲ့အထဲထဲကိုကျွန်တော်ပြန်ရွှေ့ပါเนาะရွှေ့ပေးရတာအဓိကတော့ disk အချက်ပြားရှိတယ်ကျွန်တော်အထဲထဲမှာရှိနေတဲ့ hard disk ရှိတယ်နောက်ပြီးတော့ set ထဲမှာရှိတဲ့ RAM ထဲမှာ return access memory မှာမှတ်ထားတာရှိတယ်ကျွန်တော်အခုပိတ်လိုက်လို့ရှင်ပျောက်သွားမှာပေါ့ဗျာเนาะ read only memory ရှိတယ်ဖတ်ရုံမှတ်ရုံသာတက်နိုင်တဲ့ဟာတော့เนาะ ROM BIOS တို့အကောင်လုံးဟာမျိုးလေးအဲ့ဒါလေးတွေကိုဆိုလိုတာဖြစ်ပါတယ်ဒါ command menu ရွေးချယ်တဲ့အချက်တွေဖြစ်တယ်နောက်တစ်ပိုင်းကျမှထပ်မံတင်ပြပေးပါမယ်73မိနစ်ဆိုအားလုံးကိုကျေးဇူးတင်ပါတယ်ဗျတောက်လျှောက်ဖတ်ရင်နဲ့လုံရင်ဖတ်ရင်လုံရင်နဲ့တိုးတက်လာမှာပေါ့နော်အခုကအချိန်လည်းရမ်းနေတယ်ကျွန်တော်လည်းမြန်လေးလဲဒါလေးလည်းပြီးချင်လို့နော်နောက်ပိုင်းဟာတွေကအသုံးတဲ့တဲ့ဟာလေးရှိပါတယ်နော်ကိုယ့်ဘာကိုသုံးလို့ရတဲ့ဟာတွေနီးပညာပိုင်းဒီလောက်ကြီးမမြင့်တဲ့ဟာတွေပေါ့နော်ဒီကောင်တွေကအရင်မြင့်တဲ့ဟာတွေပေါ့အဲ့ဒါကြောင့်အားလုံးကျေးဇူးတင်ပါတယ်ဗျ